ကျုပ်တွေးနေတာဗျမဖဲဝါတီတုံးကထိပ်ပြီးတော့မြုပ်တဲ့ခေါင်းကြီးကဗန်ဝေးကုန်းကိုရှောက်လာခဲ့ပြီးတော့တလားဆောင်ငမဲကြီးကိုကျုပ်ရှိမာတဲ့မဖဲဝါကရိုက်ပြီးတော့ဆုံးမခဲ့တယ်ပြီးတော့မဖဲဝါကငမဲကြီးကိုပြောခဲ့တယ်လေတင်ချိုင်းရှင်မမဖဲဝါရဲ့တလားကမတမာသူတွေရဲ့လက်ထဲရောက်သွားရင်ငါဘာဖြစ်မယ်ဆိုတာနေမသိဘူးလားတဲ့အဲ့ဒါဘာကိုဆိုလိုတာလဲကျုပ်တွေးပြီမဲ့နားမလဲပါဘူးဗျာဒါပေမဲ့တခုတော့ကျုပ်တီသွားတယ်ဗျာဒီတုန်းကမဖဲဝါဟာတီတာမဟုတ်နိုင်ဘူးအရှင်လက်လက်ဘဝကူးတာဖြစ်လိမ့်မယ်ဗျာဟေးတာတီအမလေးဗျာနေမာရီဒီလောက်တွေးနေတာတော့ထွေးလေးခေါ်နေတာတော့မကြားပါလားဩဟိုတလောကဗန်ဝေးကုန်းကိုရှောက်လာတဲ့မဖဲဝါရဲ့အခောင်းကြီးကြောင့်တွေးနေတာတွေးလေးရဲ့အေးဟဲအဲ့ဒီကိစ္စကြီးကလည်းကြောက်စရာကြီးပါလားတာတီရဲ့ဟုတ်တယ်တွေးလေးရေမဖဲဝါကြီးရှောက်လာပြီသူ့ရဲ့အခောင်းကိုပြန်ပြီးတင်းသွားလို့ပေါ့ဗျာမဟုတ်ရင်အဲ့ဒီခေါင်းဆောင်တဲ့ငမဲကြီးကဘလောက်များငွေမလဲမသိဘူးနော်အေးလီဟဲနို့အကြီးရောတာတီဩမိဖို့ကြောင့်နေမှာတွေးလေးဘာလီလာဖို့တာလဲဗျစက်သားပါဟေးအိမ်မှာစက်သားချက်လို့အကြီးကိုတချမ်းလာပို့တာပါအဲပြောရင်းနဲ့တွေးလေးကတော့အေးရဲ့နောက်ဖေးကိုဝင်သွားတယ်ဗျဒီတော့မှကျုပ်လဲဆက်ပြီးတော့တွေးတာပေါ့ဗျာမဖဲဝါဟာအကုသိုလ်တွေပြားလုံးလို့အရှင်လက်လက်ကနေတရေဘဝကူးသွားတာဖြစ်ရမယ်ကျုပ်တော့မကြမကြတွေ့ဘူးလေဗျခမရရောတွေ့ဘူးလားမပြောတတ်ဘူးတိရွက်ထူထူကြီးတွေမှာဘုတ်ဖက်တွေအိမ်ဖွဲကြတာလीအဲသူတို့ကိုအထွက်တဲ့အစည်းတွေကိုချင်းမြင်လို့အမြင်နေဆွဲပြီးတော့တိရွက်မှာအိမ်ဖွဲကြတာဗျဟိုအိမ်လားကူလားတော့မသိဘူးပေါ့ဗျဝင်မောက်ထွက်မောက်လည်းမတွေ့ရဘူးအဲလေဝင်မောက်တောင်ရှိရလားမသိဘူးဗျအဲ့ဒီအချိန်မှာဘုတ်ဖက်ကတော့ဝင်ပြီးတော့အောင်းလာအေးကြာလာတော့ကျိုးစိတ်တင်ပြောရရင်တော့တလာခွဲလောက်ရှိတော့အထက်ကနေရောင်စုံလိပ်ပြာဖြစ်ပြီးတော့ဒါပြန်ပြီးတော့ထွက်လာတာလေဘောက်ဖက်မဟုတ်တော့ဘူးဗျကျုပ်ကတော့ဒါဟာအရှင်လက်လက်ဘဝကူးတာပဲမဖဲဝါဟာဒီလိုပဲဖြစ်လိမ့်မယ်လို့ထင်တယ်သူကတော့ခုနှစ်ရက်လောက်နဲ့ဘဝကူးသွားတယ်ပုံမေးဗျသူ့ကိုမြုပ်ထားတဲ့မြေပုံကြီးကဘုံငနေပွင့်ထွက်သွားပြီးတော့သူ့ကိုမြုပ်ထားတဲ့အခေါင်းကြီးပါမြေပေါ်ကိုမြောက်တက်လာတာဖြစ်လိမ့်မယ်မဖဲဝါအရှင်လက်လက်ဘွာကူးခဲ့တဲ့အခောင်းကြီးကလည်းဒါစွန့်နေတဲ့ပုံပဲဗျာအခောင်းထဲမှာဝင်ပြီးတော့အရှင်လက်လက်ကနေဘွာတစ်ခုပြီးတစ်ခုထက်ပြီးတော့ကူးသွားလို့ရှာတယ်ပုံပဲဗျာအဲအတက်ပညာတွေတော့လုံမာပေါ့ဗျာဒီလိုတော့အတက်ပညာတွေတက်ထားတဲ့လူတွေကလည်းမဖဲဝါရဲ့အခောင်းကြီးကိုလိုချင်ကြမှာပဲဟေးတာတီမဖဲဝါရဲ့ခေါင်းကြောင်တွေးလို့ပြီးပလားဟောဒွေးလေးကပြန်လာနီးသူ့ကိုစာသေးတယ်ဗျို့အဲဒွေးလေးဆိုတာကကျုပ်တို့ဝိုင်းရဲ့တော်မကတဝိုင်းကျော်ကဗျနာမည်ကမမြဘူးတဲ့အဲဒီနေ့တော့အဖကတော့ဖះစီရင်ရှိမှဖះရှိခိုးလို့ဗျဂျွာတဲ့ကမတော်သေးဘူးတမင်းစားချိန်ရောက်တော့ဒွေလေးမြလာဖို့တဲ့ကြက်သားကိုအမေကစီပြန်ဆက်ဆက်လေးချက်ပေါ့ဗျစားလဲတောက်လို့လဲပြီးရောကျုပ်ကဝိုင်းထဲကမကြီးမင်အောက်ကတေတာကုပြေပေါ်ကိုစင်းစိလေးလေးထိန်မွားရင်းနဲ့ဝိုင်းထဲမှာလဲဟိုကြီးဒီကြီးကြည့်တာပေါ့ခဏနေတော့မျက်စိလေးလာတာနဲ့ဘဘိုးချမ်းကိုခေါင်းပစိုးလေးခောက်ပြီးတော့ခင်းလိုက်တယ်ဗျ။ဘိုက်ကလည်းလေးနေတော့ဘဘိုးချမ်းပေါ်ခေါင်းနေလိုက်တာနဲ့တခါတည်းကိုအိပ်ပျော်သွားရောဗျို။ဝိဒါလေးဝိဒါလေးကျုံနားထဲမှာကြောက်ခဲရဲ့တန်ကြားရတယ်ဗျ။ဟောအဲ့ဒီကောင်ကခေါင်းရင်းနဲ့ကျုံနားကိုရှောက်လာတယ်။ဒီတော့မှပဲကျုံလည်းမျက်စိဖွင့်လို့ရှာသွားတယ်ဗျို။အာအေးကြောက်ခဲ။ဟာဝီတာလေးတို့ကဘိုင်းကောင်းနေစားပြီးတော့ဒီလောက်အိတ်နေတာလေဗျ။အေးဓွေးလေးမြလာဖို့တဲ့ကြက်သားဟင်းပါကွာ။အေးကြောက်ခဲ့မင်းမလဲနေလေနေခင်တရေတမော်တော့မအိတ်နိုင်ဘူး။ဂျော်လေးကိုရှောက်သွားနေတာလားကွာဟမ်။ဟုတ်ဘူးဗျ။ဘန်ဝေးကောင်းကပြန်လာတာ။အေးဟုတ်လား။တနောင်းကုန်းနေမဟုတ်ပဲမင်းကဘန်ဝေးကောင်းထီတော်ရှောက်သွားတာလားဟာ။ဘယ်မှာခေါ်လို့သွားတာပါဗျာ။ဟိုမှာဂေါ်လီရိုက်တန်းကစားမယ်ဆိုလို့ရောက်တော့လဲမကစားပြပါဘူးတင်းချိုင်းကုန်းနဲ့ရှောက်သွားတယ်ဗျဟင်ဘာလုပ်တာလဲကွာဗန်မွေးကုန်းရောက်တော့ငလမ်းမရဲ့တငယ်ချင်းဝတ်တိုးဆိုတဲ့ကောင်ကပြောတယ်ဗန်မွေးကုန်းကတင်းချိုင်းကုန်းဈေးရဲ့ချင်းမှာကလာကြီးတယောက်ရှောက်နေတယ်တဲ့ပုံစံကြည့်ရတာအောင်လန်းဆရာကြီးလားမသိဘူးလို့ပြောတာနဲ့အဲ့ဒါကြုံသွားကြည့်တာလေအေးတွေ့ခဲ့လားကွာကြောက်ခဲ့တွေ့တယ်ဗျကိုကြီးကဟိုကလာကြီးရဲ့ခေါင်းမလေးဇရုံကြီးလေထုံးနှကန်မွေးမုတ်စိတ်မွေးတွေကလည်းအရှိကြီးဗျလေမင်းမတော့ဟိုလက်မလောက်ရှိတယ်လေခေါင်းကုန်လေးတွေကိုကျုံနဲ့တီးပြီးတော့ပတိလို့ဆွဲထားတယ်ဗျဒါဆိုမင်းတို့တော့ तू ကဘာလုပ်နေရလဲဟိုကျွန်တော်ပြောတယ်လေပတိကိုလေ
Pewiyo berisi ni dah ya. Kenapa ni lo cedugo tui dah biyo lemiyo kore? Ah lemane waduga cawiyo tabi dah le ya. Juga anaya dah bi, bagi sa siru lelu milai dah ya. Era tu go alu ne cedoni webi bahare. Alu tu bida cedoni ga ngade dahre. Era jule toke nalo kosong nengga webiyo pulai dah ya. Biyo tu le tega berilu si ni le juga ni ribu saji ni lah kuji dah ye. Tiga itu lugang pun tidak lili bahaya. Ah, mana le? Lugang pun aku mampu hamba juga. Hau deh, gue jadi ya. Lugang pun lili sura hau deh lu pion ya. Juga, ini kau pun lili gue saji ni lah. Eno kelaji gak pion ya. Kau ni le, main beri dia gue sewen salu lah le. Dah, lu tidak lili ye kau ni lupa lah le. Ami ye bayi sama, tu pi kaza lu tidak lili ye kuat. Ira gue ngapi ni ane sewitu biar sabila jare. Kau ni rugi juga, ni lembi juga, acau lembi, tapi beri lewat ada ni apa? Jauh le kuji jadi ya, air kelaji piala gua nahan ini, jadi ini terlalu ada apa? Eh, jauh le beri gua penelon si ada sebiji, jauh jauh ni lo sesuai di ni apa? Ah, mian lo tele cari kau gua, kuji jadi, kelaji gua teri dah ni rugi, sebiji sah ni jono teri ni apa? Ah. Dasunoh tijara bawa, di mana sunoh pemui gunu, tenang gunu ga, kau hendak beri semacaya bawa, cokaya. Ah, air ludom hobi ya. Oh, jodoh kau hendak beri ga, pasiru ya puni dale. Air kelaga tanjuri ku saram hobi ya. Dupi kaza tidih liru ku sara. Kau jadi, jodoh berulujam le. Ah, meneng ane ga, awalnya siaru ku ni ni ni, celan siaru mama hobi dah gua, balu lu siam le. Jauhkan lebi ya, ini nanti roli gua biar dohari biar. Kau jadi, kau jadi, jauhkan biar mawila. Eh, abian ni buka di mana sih? Lama lari gua, udah gua betul dong kau ini. Wajung ama biar, tunggu tunggu pilih deh kau ni gua, jule kau lagi biar. Ah lama lari, waduh gua kau ini. Oh, era waduh lah gua, udah kau jadi. Keh, tiang ni, apa dia lari? Ya, jauhkan. Ane wadu ne kelaji gua tekau tua jiri gua. Eh, baru ni lolo. Muiau jiri gua, muiau jiri. Oh, ngasai jinoli. Eri muiau jine kelaji ne sekarang ni lolo tenai gua. Ah, mahu dah gua lama kali. Muiau gua belum lolo sekarang mana gua. Mahu bu cawhe ya. Nih muiau gua siapa tuane? Muiau tu nega sejenis sekarang lolo siapa? Eh, tu tu pino jinah dene bo gua. Ah, dua minit gua cawhe ya. Ini muiau jiri gua. Awalnya siapa kelaji ya, siapa jiri? Ti muiau jiri gua kelaji tu. Tukuku live jo sengsang pini dah pelim. Turu muiau gua ni ane masro. Muiau jen teri tawalan lu syarat li. Oh, ini ulah kuji dadi. Ini gua. Ti bongsan suno. Awalnya siapa jiri gua dini gua. Kisah tukuku tu ni syolat le bongsan me. Tukuku gua cebi jo syarat li gua. Muiau jiri gua awalnya siapa jiri gua kainu syarat. Mereka itu awalnya siapa yang kena ya? Aku leh tu di sini kisah aku, tapi jauh sana ni pun siapa yang kuah? Kau jadi pada lusun, zaman yang waktu tu kita muiau jika, awalnya siapa yang luaran muiji bo, hula kau jadi, ini gua cakaya, ini awalnya siapa jika, bagi sana siapa yang sura, macam yang tiada orang bawa kuah, tiro tiro lo, waktu kita pemegu ngopian, main tengah jenui jika tadi siapa kau ni awal tu yang sya. Biar adik kelajui ko, titi li cawmiru agak eh, tukuku tuja bisoin, cecen bila ke, jala. Okey, kau ini, adik tu ramah bukne biar, cew pemuih kau mau piano lagi om eh, tiada huma we ini biar, lema haro ini no, mih ingat sebule me, ngah tuan ini jasa ro, bahvisa nama musiule. Eh, adik lo ne, cew le hodui di dui ne, niat kau nak jama we, ini biar tuan biar, adik mana ini mah ko cew mada bo biar. Ini macam apa juga? Mila ngomong apa yang ada hari? Mila ngomong tentang ngomong kau dua hari lagi, tolong lili biar. Macam apa ni dek? Jauh sibuk hari ni. Ini macam apa juga? Hari lili dan sholat hari biar. Eh, tolong lili sano, sholat cegu sholat. Mila ngomong tentang ngomong kau dua hari lili biar. Jauh tunggu ni sholat dek biar. Di lili sano sholat cegu sholat mana? Lili sano, ini ni tu kau dek jauh sholat hari biar. Enga tak ini biar. Jauh ya dekulo, jadi ini pengen ni terlalu biu.
就印尼国对他寄来的票，就这卡中啊小虎给的，没陪我也印尼客人的没。阿里听嘛票，没陪我也困难起无来的单票，就凭两张多的票，哦，这卡机不拿的票，印尼嘛罗，没人出哪里哩？大弟，问个哩？哈，他没陪我也单票，他说侬没陪我啊，都也设备交老师的一些钱呢，毛不着呢。都没人攀升票的系列，就那学徒，格勒森刚买了一本批了没票，就那一年个问哪来的票，就趁那摘没票，就那学徒刚买了票。太厉害的！哎，对啊，克勒森啊，格勒森没几本嘛，太厉害了。就讲着，上面俺那高帽穿哪里，那没格勒森好你的了嘛，为没有太厉害的票。大弟，俺妈俺爷走你路，你我靠呀了吧？OK， 没陪我，不要怕别，就怕路边嘛嘞。哎妈别，没陪我个，格勒泰妈看咪咪的路，那是没必要，都也懒得拍个水果山没有，你他妈尿来的别，看哪里着，得搞的钱低来的，就凭两张大的别。哎呀，老婆，毛路这个呢，没陪我也扛着垃圾个，你爸妈随意拉皮，就留家里嘛写大的别。好哩，扛着拉哈。冒烟别吸，怎么又撇倒了？大弟，俺两边伢儿个，难难散散的带路哈。地坑的冒烟没，可你呀弟弟带的路泥拉油呢，老着不话个杀狗奶奶。这你表爷爷喏，阿达哥是要杀杀狗比你多路伢儿。呀，好啦，没陪我。他说地坑也叫我地多来度个，太吓你嘛不？没那不大弟，他说俺们地坑阿棉破他伢儿，阿少阿少阿棉擦他伢儿啊。他叫我妹子个送给伢拉姑呀。哎，好的。他比妹伢这边个妹也买买木匠，地坑也得人伢比我出大位大的。嗯，好了。好的，大的。俺来女伢地坑也得人我妹送咱的啦。啊，可罗一没这么算他的，哎，你要俺来子，咱不会讲现在买少年兵。好，好的，没陪我。就哎的人加 BB 呀，就黑个就我表你啦，第六月将加 BB 呀。奥兰西亚个多多个教学高那边边，每日也白天个特立达里个，特别有啥啥的，比如特立达里个公共领域个地比如，古在古龙不里了流沙的路标那边。好的，大弟，俺里特立达里个，多多也别伢人呢蛮猛比啥来的，多多嘛标么标内浪昂个，阿姨女住来家啦。他比妹，俺里路是没有的，别伢得在奥兰西里等不西罗吧？这个马路妈妈，俺要老被西罗了吧？阿里天嘛，阿库潘威公会少你的，阿库潘威公会少你，阿刚来巴拉波大的。他说：“阿里路子个，可把这男生洗了不好啦。你话咩？阿里路个提个巴拉路大的，印尼阿个你让小拉来说，都用给啥的后面么听目呀？提路大的，我也冇问这老婆拉来的人我都加多的。提路个爸妈比那个嘞，咩未来出来老你啦，爸妈是搞嘞刚刚得的。”比如都嘛都多里啊把的美好机的讲事业。而你美好机个都变成了连接美妙他的美黑。都阿妹所以奶奶嘛对皮他们事物。美人嘛个都多里出生的酸女事业。美人的讲的讲阿威机个来没杀对奶奶。而你美人的酸的我看到垃圾包拉的人物提讲下多了大的他就提过七千要来了。哦第六个月可有都要把路奶奶。老奶奶大弟爷，这一讲啊，我个没变他嘞，阿苦拉没拉过伢，他讲真弟弟嘛，我也冇问这老五，我个人产品都是个阿少不比伢买的黑。没陪我，都我们先来用啦。不老老先来嘛，龙大弟呀。他说，他开马车，要陪谁买一个你个小人哦。哈，不老不大弟，这奥兰子个，可把马个那买的先洗的黑。啊，好啦，没陪我。那从前你的可把我个奥兰吉瑞的嘛，好哩个垃圾个，那么低俗咯，都也别伢哩个，专门去伊拉昂个教学高里面边。好的，大弟，大妹妹，我家罗小兵马让我们好不？都给我等来年你两个我见识你下呗。你王伢，提着老个没陪我过来，那边不要没事了，趴在玻璃边。嘿，大弟爷，提高个我也冒问这老个修养你们好不嘿？我个话盘口大吗？比如我给这大龙开杀不见那些。这妈妈陪我就告诉我都啊都南美这边批评那边批评。这有六秒过了
我是个小不进那边。嘿，大弟，你得给表达了。你妈二二年级个研三爷的到底要事业了？发表那边，就将来第一单那边，就个交代说了，把门我弟弟搞么好不表。哈哈哈哈！没陪我个阿呀巴呀个系列的表，就让奶奶将那张批到那边。大弟，他属于皮皮黑。把把皮打那边。第二个就奶奶个那要苞米打路亚的。啊，好了，没陪我。他说那明明里得奖没表。爸是马龙大弟，两个伢子靠妈妈，我个得拉多不要嘛。哦，好大没表。他说你就个旁边工地上那个上亚马了。哈，没好不大弟，你我这手腕都冷冰没，本来毛里男的，你那外面买少年里没。啊，没陪我那边，就嘛在那里读书啊，西边那边。没好不大弟，啊，可我冰没读书啊个。阿特兰西亚这个的就他的读书娃嘿，阿算得第四。你阿阿里读书娃个，他当老皮皮滴滴擦擦冲他。第娃个不老当算得来水，阿里阿特兰西亚这个的就给他，阿恁那些事了，阿苦的谁你咯？恁恁嘛唱么多舞，阿边个阿苦出钱靠拉的呆没？阿那个恁滴滴擦擦冲呐，哪个恁家的靠么呆个？好哩米朗公正在内屋里阿小拉个。你只要提拉诺，不都嘛来么地些呢？咋啦，大弟？谁家没陪我姨？就个大庙里刘金龙咯，送你给他加币一百，加币。咦，他属于很加币不嘿？你那三那么些，我看阿真看过没师傅大弟？哦，你从哪里得手话来修改呢？好个，就修改吧没。咦，他刚要账呢，你看我也得垃圾也冇为咪，不然来那边咯。但是我个先把包摘咪，啊，先得干啥呀咪？我个好哩毛问，这哪个摘咪？半杯公顶在我大咪？好要咋呢？我个毛问这哪个阿来咪？第一讲几个，问他阿呀呢？看这哪几个阿婆搬进来咪？看阿婆搬哪呢？你个都明白这个？但是我拖堆来不了。哎，恁的地差呀嘛个？拖堆差的，但是我个都穿不大不为大的耶。这大呢，我若小米大的。阿里罗皮喏，你要俺要个第一讲几个特别麻烦。哦，他呢？你帮我呀？这老酸菜的熬哪尼个？这是我呢，抽用的，对吧？么啦呀？哎，你没让他把我咋办嘞？这个妈妈第一讲几个老外吃过，对他俩阿白些打的。这个罗第一讲几个，泡讲几黑，卤什么好不？呀，不不卤。第一讲几个印第安好不？阿非干几黑，阿他不顾及第二个大味烧咖喽。好个特别来哒！这阿非干子地大味，阿里青吧，这狗啊，普通蛮难学呗。印第安奥兰西亚温尼我弄别来的，比如阿里印第安也古人嘛都温尼来哒。阿非干奥兰西亚这里个温尼来的比人嘛这个多咋嘞？普讲说啦，新华国出那土地地人嘿，这差不多大陆嘛么地乌。哎，这阿讲几个咯？所有出那土地地这嘛地嘛木。但是我算他的呢，你我脱开呢？哦，第六个呀，最佳的呀，我曝光你呀。这个时候不都嘛么低保路的大弟，你只要给我表来单呢，每只讲我加大币，俺来也没好几个天天报来了没？你到底是不么没呢大弟？谁家娃么陪我？就阿大哥心里有留样没给啥呗？保路白骗么那边？第六呢票就因为个你弄到来着。就嘞，伊们个偏没有对内没有目标，没陪我呢，就呢，这个要对了，好也拉路。你看啊，交开路表嘞，给啥个谁谁没有？伊们慢点拉路嘞，就对面这边。可那你着阿勇这单呢，没陪我不来没说的，这说话个，就来比着下拉目标。对比表，对比，这马边阿妈恰恰拉边，他把人家没就没有，他把人家着谁你的？没陪我表来摘梅表，可嘛被我扣了的摘梅。阿里娃个，恁那是谁比输了？不都个小马来表？他说喏，就阿妹妹的底下大比包表。哎，就嘞，这是娃个小比了，没几面奥个，得打个比奥嘛，就拿出来来的表。阿里讲我着就嘞，不都个妈妈表不表？阿妹个着，给啥事了？旁边个大妹妹表给他，就也可以摘梅。家伙伢，他搞么大眼？就没让我对伢那个小气的吧？哎，就也来天马了，
ချက်စရာကြီးတွေရဲ့စေတော်တွေလိမ့်ညံထားတဲ့တဇူဝအချွန်ကြီးကိုလည်းကြစ်ကြစ်ပေါင်းဆုပ်လို့ပေါ့ဗျာ။ကျုပ်ကမျက်ကွင်းစေးကိုကွင်းနားကိုပါတုပ်လိုက်တယ်ဗျ။အေးဒါဆိုရင်တော့မဖဲဝါရဲ့အတန်ကိုလည်းကျုပ်ကြားရမှာလေ။ဟောလာပြီဗျို့လာပြီ။ခွေးနဲ့ကြီးရဲ့အတန်ကတင်းကြိုင်နာကနေထွက်လာတယ်ဗျ။ကျုပ်လည်းပတ်ဝန်းကျင်ကိုကြည့်လိုက်တော့မဖဲဝါကအခုံးကြီးကိုထမ်းပြီးတော့ရှောက်လာတယ်ဗျ။အေးမဖဲဝါလည်းသူ့ရဲ့အခုံးကြီးကိုမြေကြီးပေါ်မှာချပြီးတော့ဖုံးကိုဖွင့်ပြီးတော့မဖဲဝါလည်းကောင်းဝင်ကိုမောကြည့်ပါဇက်ကနေတခုခုပြောနေတယ်ဗျို့ခဏနေတော့ကျုပ်လက်ထဲကတဇူဝါကိုသူကလှမ်းကြည့်ပြီးတော့ခေါင်းကြီးနေဗျကျုပ်ကမဖဲဝါရဲ့မှောင်ဝင်အခုံးကြီးတဲ့ကိုဝင်ပြီးတော့ပလက်လန်လှဲချလိုက်တယ်ဗျတဇူဝါကိုတော့ရင်မပေါ်တင်ပြီးတော့အတင်ကင်ထားတာပေါ့မဖဲဝါကအခုံးဖုံးကိုနှကန်းလေးတင်ပြီးတော့ပိတ်လိုက်တယ်ဗျနေကြောကြီးလေဦးလိုက်ရောဗျာမဖဲဝါကအခုံးကိုစက်ကနေမအပြီးတော့အခုံးပေါ်မှာထမ်းလိုက်တယ်ဗျအေးအဲ့ဒီလိုနဲ့မီးလောင်ကုန်းနဲ့ဗန်ဝေးကုန်းကလည်းမဝေးတော့မကြခင်ရှောက်သွားတာပေါ့ဗျာမဖဲဝါကတုံဝင်နေရှက်သွားတယ်ဗျမဖဲဝါဆိုတာအခုမှပဲမြင်မှုတယ်အင်မတန်နာမည်ကြီးတဲ့တရေမှပဲဟမ်အခုတော့နင်းဘာတက်နေနေလဲနင်းအမြဲဖွက်ထားတဲ့နင်းရဲ့အခုံးကိုနင်းကိုယ်တိုင်ထမ်းပြီးတော့လာဖို့ရပြီမို့လားမဖဲဝါကဘာမှမပြောပဲသူ့ရဲ့ခေါင်းနှလားကြီးကိုဇရက်ပေါ်တင်မိလိုက်တယ်ဗျငါအမိမ့်မရပဲနင်ဒီကနေထွက်သွားလို့မရဘူးဒါငါအမိမ့်ပဲကြလားအောက်လန်းကြီးကဗျာမဖဲဝါကိုသတိမလစ်ပဲအခေါင်းဖုံးကိုဆွဲပြီးတော့ဖွင့်လိုက်တယ်ဗျအထဲမှာပါတဲ့ကျုပ်ကိုအောက်လန်းကြီးကမြင်သွားတယ်လေဒါပေမဲ့သူနောက်ကျသွားပါပြီဗျကျုပ်ရဲ့လက်ထဲကတဇူဝါနဲ့အောက်လန်းရဲ့ရှင်မက်တက်တဲ့ကိုသုံးချက်စင်ထိုးလိုက်ပြီးတော့တဇူဝါကိုဖိပြီးတော့တွန်းလိုက်တယ်လေကျုပ်လည်းအခုံးထဲကချက်ချင်းလှိမ့်ထွက်ပြီးတော့ရှေ့ကိုကုန်းကုန်းကြီးဖြစ်နေတဲ့အောင်လန်းကြီးရဲ့ရှင်မထဲကတဇူဝါကိုကျုပ်ပြီးတော့မထွက်အောင်ဆိုပြီးတော့ဖိထားလိုက်တယ်ဗျအောင်လန်းကလားကြီးကတော့ကြောက်စရာကောင်းတဲ့မျက်လုံးနဲ့ကျုပ်ကိုအစိမ့်လိုက်ဝါမလို့ကြည့်နေတယ်လေပြီးတော့သူ့ရဲ့ရှင်မထဲကိုထိုးပြီးတော့တွန်းထားတဲ့တဇူဝါကိုဆွဲနှုတ်ဖို့ကြိုးစားနေဗျသူကကြိုးစားလေကျုပ်ကဖိသွင်းလိုက်နဲ့ကလားကြီးရဲ့ရှင်မထဲကိုတော်တော်လေးကိုနှိမ့်ဝင်သွားတယ်ဗျအဲ့ဒီတော့မှပဲတဇူဝါထိုးထားတဲ့နေရာကမီးအိုးလိုလိုအခိုးတွေထွက်ပြီးတော့သွေးကလည်းတစ်စက်မှထွက်မလာဘူးဗျ။အောင်လန်းကြီးကတော့မျက်လုံးကြီးပြူးပြီးတော့မဖဲဝါကိုတစ်ချက်လှမ်းကြည့်ပြီးတော့ပြောလိုက်တယ်ဗျ။အမတရေမနင်းတော်တော်မလွယ်လေကောင်းပါမယ်။အခုတော့နင်းဥသွားပြီပေါ့လေ။မဖဲဝါလည်းဗျာဒီထဲမှာရှေခင်းနေခုံလိုက်ပြီးတော့အောင်လန်းကြီးရဲ့ကြောကိုသူ့ရဲ့တံမဏိလက်ဝန်းနဲ့ရှိုက်လိုက်တယ်ဗျ။နေကိုဖောက်ကောင်ကြီးမဲငါသိရဲ့ဟဲ့အောင်လန်းကြီးရဲ့ကဲဟာကဲဟာအောင်လန်းဆရာကြီးလေးဗျာမျက်လုံးကြီးအပေါ်ကိုလှမ်းပြီးတော့ဆက်ကျိုးပြီးတော့ကြာသွားတယ်ဗျာဟာမူကြီးမူကြီးမူရောက်ကြီးဗျာမဖင်းကြီးလည်းခွက်လို့ကျိုးစီကိုတန်းပြီးတော့ပြေးလာတာဗျာကျုပ်လည်းထိုးထားတဲ့တဇူဝါကိုမလွတ်ရဲဘူးလေနေကျော်ဗျာနေကျော်ဇေယျဘော်ကိုလွှာကနေခုံတက်လာပြီးတော့မူရောက်ကြီးရဲ့လက်ဘင်းကိုပြေးပြီးတော့ကြိုက်တာဗျာမူရောက်ကြီးကရှုံးနေလေနေကျော်ကကြိုက်ပြီးတော့ဆွဲခါလေးလေးနဲ့ဗန်ဝေကုံတင်းကျိုင်းဇရက်ပေါ်မှာလဲဂျုံရင်ဆန်ကက်ကိုဖြစ်သွားတယ်ဗျို့တာတေးရပြီလွတ်လိုက်တော့မဖဲဝါပြောတော့မှပဲကျုပ်လည်းတဇူဝါကိုလှူရဲတယ်ဗျမဖဲဝါကပြောရင်းနဲ့သူ့ရဲ့ခေါင်းနှလားကြီးကိုကောက်ယူပြီးတော့ပခုံးပေါ်မှာထမ်းလိုက်တယ်ဗျနေကျော်ကြီးကတော့ကျုပ်ကိုကြည့်ပြီးတော့တအီအီနဲ့ပေါ့ဗျမဖဲဝါလည်းအခေါင်းကြီးထမ်းပြီးတော့ဇရက်ပေါ်ကဆင်းသွားတယ်ဗျပြီးတော့ဗန်ဝေကုံတင်းကျိုင်းလေးကထွက်သွားတာပေါ့ဗျာအဲ့ဒီအချိန်မှာပဲဗျို့အောင်လန်းဆရာကြီးရဲ့အလောင်းကမီးထပြီးတော့တောက်တယ်ဗျာဒါမျိုးလေးကိုကျုပ်မြင်မှုပါတယ်ဗျာအဝစီကိုသွားမယ်အောင်လန်းကြီးတွေကဝေကြီးတွေတိတ်ပြီးဆိုရင်အခုလိုငရေမီးတော့ကြီးတွေတောက်လာတဲ့တည်းဗျာဒါပေမဲ့ငရေမီးတော့ကတာမန်မီးချက်ကိုအစာပေါင်းများစွာပြင်းတော့ခဏလေးတွင်းမှာပဲပြာမုံတော်မကြံမင်းနဲ့ပျောက်သွားတယ်ဗျာအုပ်စီရဲ့လေးပေါ်မှာတော့ခွေးကြီးကြိုက်တက်ထားတဲ့မွေးဒီကောင်တကောင်ပဲရှိတယ်ဗျကျုပ်လေဗန်မေးကုန်တင်းကျိုင်းလေးကထွက်ခဲ့တာပေါ့ဗျာကိုကြီးကြီးဟေးကျောက်ခေဟာလက်မနဲ့ဝတ်တူလေပါလာဟုကွာမင်းတို့ဒီချိန်ကြီးဘာလုပ်တာလဲဟာဝတ်တူကဒီညတခုခုထူးကြမယ်ထင်နေတဲ့အွန်လန်းဆရာကြီးကဇေယျပေါ်မှာမိဒီဘာတွေထုံးပြီးတော့ဘာလုပ်နေလဲမသိဘူးတဲ့ဂါရာတွေရှုပ်နေတာလေအတန်ကျဲကြီးလို့ပြောတာနဲ့ကျုပ်နဲ့လက်မကလိုက်လာတာဗျာအဲ့ဒါကျုပ်တို့ကြည့်နေတော့ဟိုတလောကဗန်ဝေးကုန်းကိုရောက်လာတဲ့မဖေးဝါရဲ့အခုံးကြီးကဒီထဲကနေဘွားကနေပေါ်လာပြီးတော့ကိုကြီးတာတွေထွက်လာတာတွေ့ရတယ်လေပြီးတော့အောက်လန်းကြီးကို
ตะคุกูเนี่ยทุไลดาตุยอะโลเสร็จไปแล้วจีนี่ดาบ่ะนี่บ่าวกูอีดาดิเอออลันเนี่ยไม่เอาจีกากูจีดาดิปอดตําโลหลุดาเฉเฉตีตั้วเลยบ่ะเอ้ยล่ะบ่ไปดาเลยบ่ะเมนูไม่มีอะไรลูกอ่ะหลุไลดาบ่กว่าอ๋อติบิติบิถ้าซูจีกาวนี่กูรอจุ๊ดๆไม่มีอะไรตัวก็เตะดาล่ะบ่ถ้าเนี่ยอลันนี่ก็ตุยเหลุโลไม่จอกพี่จ้อจองตั้วเลยสรอกก็รอกูบ่ดูชุไลดาเลยบ่ะ โซโซก็กูจีจ่าได้เปล่าเลยไม่มีอะไรดูละโมบูกว่าเอ้ยล่ะเงยมีดาวลูกคอเลยอากูตัวเต็มยาเลยเอาเลนเซียเลยเต็มยี่ส่วนเงยมีก็ลูลูเต่าได้กว่าลูกกูปูเรมีเจ้าเขียเอ้ยล่ะเจ้าอะไรเสียเอากูเสียมีอะไรกว่าถ้าสูเอาเลนเซียจีกูเงยพี่ก็ขอตัวพี่บ่ถ้าบอกว่าถ้าบอกเอาเลนเซียจีก็หัวจีกูชอบตัวพี่กว่าเดี๋ยวเราเอ้ยกูนี่ก็ ตีนี้เสียเนี่ยเคลื่อนแรงอ่ะเป็นเอามาปูมีอยู่จีนี่ได้เปล่าปูมีกงอ่ะวัดดูกูรอเอ็นที่เปียโมเข้ามาเย่เจ้าเขยเย่เจ้าเย่ท่านองค์กงอ่ะเปียนลากี้ได้เปล่าจู่ๆท่านองค์กงอ่ะเปียนยาวดอตีไม่จ้าบ้าบุเลี้ยงเจเล่โจโน่ได้เปล่า